မင်္ဂလာပါခင်ဗျာပရလောကဝိတုဇ္ဇလန်ကိုတင်ဆက်ပြရမချိန်ကြားလို့လာပါပြီဒီညတင်ဆက်ပြမဇ္ဇလန်လေးကတော့စာရေးသူစိုင်းစာနေရဲ့စိတ်မခေါ်တဲ့တဲ့သူရေးဆိုဇ္ဇလန်လေးကိုတင်ဆက်ပြသွားတော့မှာပဲဖြစ်ပါတယ်ရှမ်းပြည်နယ်တောင်တန်းဒေသကလောမြို့ရဲ့အောင်နာစီမှာအချိန်ကာလအလောက်ကင်ပေါ်များလို့ငွေရှာရလွယ်ကူတဲ့ရက်ဒေတာဖြစ်တာကြောင့်အနေနဲ့ရက်ကနေလူတွေကလာရောက်ပြီးတော့အလုံလောက်ကြတယ်။လာရောက်နေထားပြီးတော့အလုံလောက်ကြတဲ့သူတွေကလည်းလူမျိုးပေါင်းစုံ၊ဇာတ်ရိုက်ပေါင်းစုံ၊တိုင်းရင်းသားပေါင်းစုံတို့ဖြစ်ပါတယ်။ဒီဒေတာကတောင်ပေါ်ရက်တောင်နှမ်းဒေတာဖြစ်လို့လမ်းတွေကအပေါက်ပြဲတွေနဲ့ပြည့်နေနေတာကြောင့်နေ့စဉ်လိုလိုလမ်းပြင်လမ်းဖာတွေဖွဲ့ကိုတနေရာမဟုတ်တနေရာမှာတွေ့ရတယ်လို့ရှိတယ်။လမ်းတွေကပေါက်ပြဲပိတ်ဆို့နေတော့နေတိုင်းတောင်ပေါ်နဲ့မြေပြန်ကူးတက်တဲ့ကားအဆင်ရောင်မြောင်များစွာသွားလာနေမှာတော့မပေါက်ပြဲလို့မခံနိုင်ဘူးလေလမ်းတွေကပေါက်ပြဲနေပြီမဲ့ကားသမားတွေကဟိုင်ဝေးမောင်းရတာကြောင့်ခက်ပြပြခဏနေမောင်းနေတာကတော့လက်တီရှိတော့မဲအမြင်တစီအတက်ပြပြအဆင်ပြပြမိုင်းကုန်မောင်းနေကြရတယ်ဒါကြောင့်လဲရင်းမတော်တဆမှုတွေအဆီတွေမကြာခဏဖြစ်လေရှိပါတယ်အဲ့လိုမကြာခဏတိတ်မောက်လို့အသေးပြောက်များပြီးလမ်းတစ်လျှောက်မှာလည်းမကျွတ်လို့တဲ့ပရလောကသားတွေနေထိုင်ကြဆားနေကြတယ်။အဲ့ဒီဒေသကရွာအများစုကရွာရဲလို့တနေရာမှာစုပြုံပြီးအိမ်ကြလန်းရက်ကော့လန်းနဲ့အသွင်မျိုးမဟုတ်ပဲနဲ့လမ်းတစ်လျှောက်မှာဟိုဘက်တဲ့အိမ်ဒီဘက်တဲ့အိမ်နဲ့ကားလမ်းဘေးအိမ်နဲ့ရှိရွာတွေဖြစ်ပါတယ်။အများစုကတော့ဘယ်အိမ်မဖြစ်ဖြစ်အိမ်ပေါက်ကနေထွက်ကားလမ်းပေါ်ရောက်တာပဲ။လမ်းတစ်လျှောက်မှာလဲတချို့နေရာတွေမှာအိမ်ဆက်ပြက်ပြီးတော့တစ်ပင်ခြုံငုပ်တွေကသာနေရာယူထားတယ်။အဲ့လိုအနေထားရပရလောကသားတွေဖို့ခြောက်လန့်ဖို့အတွက်အခြေအနေကောင်းဖြစ်နေတယ်။တနေ့နေ့လည်းချိန်မှာတော့125ဆိုင်ကတစီကအိမ်ဆက်စုတွေရှိမှာထိုးဆပြီးရက်တန်လာတယ်။ဆိုင်ကရှိကနေဖြတ်မောင်းနေသူကတော့လူငယ်တယောက်ဖြစ်ပြီးဆိုင်ကနောက်ကရိယာကောင်မှာအသက်40-50ကနေရရှိတဲ့အမျိုးသမီးကြီးတူဆင်လာတယ်။ဟေးနန်းညိုတို့ဖြူမတို့မဲဤတို့ဟင်းချက်ဆရာဖို့လေလှမ်းကြအောင်မိမတို့ရေဟုတ်ကဲ့ပေးဖို့အစ်တမတော့ဒါပါပဲတော့တော်ဆိတ်ရွှေကျမတို့ကပေးဖို့မျှော်နေကြတာအမျိုးသမီးကြီးတော်ဆိတ်ရွှေကအသားတိုင်းမှာရှိတဲ့မြို့ကိုတားဖြစ်သူနဲ့မနဲ့ဝေလီဝေလင်းချိန်မှာဆိုင်ကနေသွားပြီးတော့ဝတ်သားဖောက်တဲ့ယူကကားလန်တစ်ချောက်ကိုဆိုင်ကနေလိုက်ရောင်းနေသူဖြစ်ပါတယ်အခုနေလေကင်ချိန်မှာအဲ့ဒီဝတ်သားဟင်းချက်ဆရာဖို့တွေလိုက်လံစုနေခြင်းဖြစ်ပါတယ်။တော်ကြီးဆိုင်ရွေမနေ့ကံကြာရင်ကျမဖို့အသားတန်းတန်းလေး50တာလောက်လုတ်ခဲအောင်တော့အမလီတူမရဲ့ဘဲနဲ့50တာတော့ဆွဲမဆွဲပိတ်တာလုံးဆွဲပါ၏။ဟောတော်ကြီးရဲ့ပိတ်တာလုံးဆွဲကျင်တာပေါ့လေဒါပေမဲ့မနိုင်သေးဘူးလေဒီ50တာတော့မှကျမယောက်ျားပြင်မလို့လို့ချက်ကျွေးကျင်လို့ပါ။အေးပါ၏အေးပါမနိုင်စရာမရှိပါဘူး။တခါတည်းမပေးနိုင်လေဖဲ့ဖဲ့ပြီးပေးတဝက်စီပေးလိုက်ရတယ်။ကြံတဲ့တဝက်ကိုတော့ရှေ့သေးဖိတ်နေမှာပေးပေါ့။ထွက်ပြေးမဲ့သူတွေမှမဟုတ်တာဘလို့လဲ။ဟုတ်ကဲ့တော်ကြီးဆိတ်ရွေအဲ့ဒါဆိုယူမယ်လေ။ပိတ်တာလုံးတဝက်ကိုတော့နေလမ်းမီညှင်းထားမယ်။အေးအဲ့လိုလုပ်ပါအေး။တော်ဆိတ်ရွေကျမဖို့တော့အသေးလေး50တာလုတ်ခဲအောင်နော်။ကျမကတော့50တာပဲ။ဒါတော့မှတမင်းနေမကောင်းလို့ဂရင်းတို့ရောင်းလို့ကြော်ကျွေးမှာ။အေးပါအေးပါလုတ်ခဲမယ်လုတ်ခဲမယ်။စိတ်ချပါညီမတို့ရေဟင်းချက်စရာတဲ့ဝတ်သားတဲ့တော်ဆိုင်ရှိကအသက်18 19နှစ်အရွယ်တားဖြစ်သူကြောကြောနဲ့ဆိုင်ကတစီတဲ့ငွေအရင်းနဲ့အတန်တင်းရဲ့နဲ့သူမတို့ရဲ့မိသားစုစားဝတ်နေရေကိုဖြည့်ရှင်းနေသူဖြစ်ပါတယ်အသားတွေကိုမနက်ခင်းမှာမြို့အသားတိုင်းကဖောက်တဲ့သွားယူပြီးတော့ထမင်းချက်အမီလိုက်လံပို့ဆောင်ရောင်းချခြင်းဖြစ်ပါတယ်ဒါကဟင်းချက်စရာရောင်းနေတဲ့တော်ဆိုင်ရှိနဲ့ရက်ရွာတလေးကိုပြောပြခြင်းဖြစ်ပါတယ်။နောက်တစ်ခုကအဲ့လိုအချိန်ကာလဖုံးဆိုတာအခုလိုဟင်းရွက်ကစုံရံပေါ်တလို့ပေါ်ခြင်းမဟုတ်ပဲနဲ့ဖုံးပြောစရာရှိရင်တော့မြို့ကိုသွားရောက်ပြီးတော့ကြိုးဖုံးနဲ့ဆက်ရခြင်းဖြစ်ပါတယ်။ဖုံးတွေကမပေါ်များသေးတယ်လို့တီဗီဗီဒီယိုကလည်းဇက်ကားတကားကြည့်ဖို့ရေးကာရာအိုကေတချင်းဆိုဖို့ရေးကိုအချိန်ကြာမင်းစွာလမ်းလျှောက်ပြီးမှဗီဒီယိုရုံရှိရာကိုသွားရတယ်။တောင်ပေါ်သူတောင်ပေါ်သားတွေကနေ့အချိန်မှာတောင်ပေါ်တက်ပြီးလှောင်ဆွဲခြင်းနဲ့ဝါခုတ်ခြင်းမိသွေးဖုတ်ခြင်းနဲ့ပြင်းနေခြင်း
မိသွေးတဲ့ချင်းတွေကိုပင်ပန်းကြီးစွာအလုပ်လုပ်ခံရပြီးတော့ညအချိန်ရောက်တဲ့အခါဗီဒီယိုရုံကိုတွားပြီးတော့တနေ့တာပင်ပန်းနွမ်းနေထားတာကိုဗီဒီယိုကြည့်ပြီးတညတာအတွက်တစ်ခဏတာအပန်းဖြစ်ကြတယ်။တချို့ကတော့ဗီဒီယိုကြည့်ဖို့တွားတယ်လို့တချို့ကကြတော့ဗီဒီယိုမပြခင်ချိန်မှာကာရာအိုကေဆိုတွားချခြင်းဖြစ်ပါတယ်။ကာရာအိုကေဆိုဘုတ်ကိုအချိန်တတ်မှတ်ထားတယ်။တတ်မှတ်ထားတဲ့တတ်မှတ်ချက်ကတော့ကာရာအိုကေတခြင်းဆိုရင်စကားကြည့်ရှုတဲ့ဆော်ပြီးတော့တွားရမယ်။ညအရှိနိုင်ထူတာနဲ့စကားစတင်ပြပြီးရှင်းနိုင်မထုတ်ခင်မှာတီဆိုခွင့်ရရန်အတွက်ဆော့ဆော့တွားခြင်းဖြစ်ပါတယ်။တုတ်ခိနဲ့တုတ်ခါဆိုတော့လေဗီဒီယိုရုံပိုင်ရှင်ကအလုပ်ဖြစ်တယ်။တချို့လူပြိုပြိုတွေကအဲ့လိုကာရာအိုကေဆိုရင်နဲ့မိမိချစ်ခင်သူကိုတခြင်းနဲ့အရေးမို့ပြပြီးတော့ချစ်သူဘဝရောက်ရတာလည်းအများအပြားရှိပါတယ်။ညရှင်းနိုင်မှာဗီဒီယိုပြနေဆိုပေမဲ့စကားကြည့်မဲ့သူရေအတွက်နေပါတဲ့ညတွေမှာစကားမပြတော့ဘဲနဲ့ကာရာအိုကေတခြင်းဆိုသူတွေကိုဆက်လက်တီဆိုခွင့်ပြုခဲ့တယ်။အဲ့ဒီခါမျိုးမှာဗီဒီယိုကြည့်ရလာတဲ့လူတွေကဝေးလနဲ့ခီကိုဗီဒီယိုမကြည့်ရလေပဲနဲ့လမ်းလျှောက်ပြီးပြန်ခဲ့ကြတယ်။အခုလိုညမှာလဲဗီဒီယိုကြည့်သူနေပါတာကြောင့်စကားမပြတော့ရ။မိမ့်မပြိုတွေဖြစ်ကြတဲ့မမှုဆိုးခင်းနှန်းညိုတက်တဲ့ဤဖြူနဲ့ရှမ်းမာတို့ကလက်တတာအုပ်ကမိုးလင်းဝေကောက်လမ်းမကြီးတိုင်းသူမတို့အိမ်ရှိရာကိုလမ်းလျှောက်ပြီးပြန်ခဲ့ကြပါတယ်။အဲ့လိုပြန်လာခဲ့ကြရင်လည်းအင်ဂျီပြတဲ့နေရာရောက်မှာသူမတို့တွေကျမ်းမာရေးအပေါ်ပါဆွညာတယ်အားလုံးပြီးပြီထင်းနဲ့ထပြီးတွားခဲ့တော့နောက်ဆုံးမှမမှုစုတယောက်သာကျန်ရင်းနေကြတာကြောင့်သူမကလှမ်းပြောတယ်ဒါပေမဲ့ကျန်တဲ့လူတွေကစကားတွတ်ထွန်းနေတာကြောင့်သူမပြောတာကိုမကြားခဲ့ဘူးဒါကြောင့်သူမလည်းသူမကိစ္စကိုအမြန်ဖြေရှင်းလိုက်တယ်သူမကိစ္စပြီးလို့မတ်တက်ထားလိုက်တော့ဖလက်ဖလက်ရှက်ဆိုတဲ့တန်ကြောင့်နောက်ကခြေတံထွက်လာပါလားတော်သေးတာပေါ့နောက်ကလာတဲ့သူရှိတယ်လို့သူမအဲ့လိုတွေးပြီးတော့ခြေတံရှင်ကိုလှမ်းကြည့်တယ်ဟင်ဘသူမှလည်းမရှိပါလားဒါဆိုခုနကငါကြားလိုက်တဲ့ခြေတံကအိုးငါစိတ်ထင်လို့ဖြစ်မှာပါသူမအဲ့လိုယူဆပြီးတော့ရှေ့ကတောင်းနေတဲ့အဖော်တွေကိုမြင်အောင်ခတ်တက်တက်လေးရှောက်လှမ်းခဲ့တယ်ချက်ချက်ဖလက်ဆိုတဲ့တန်းနဲ့တူဟင်ခြေတံကထပ်ပြီးတော့ထွက်လာပြန်ပါလားဘသူပါလေသူမခြေလမ်းကိုရက်တက်ပြီးတော့နောက်လက်ကြည့်တဲ့အခါဘသူမှရှိမနေဘူးထိုင်လင်းနဲ့လာမင်းလင်းအောင်မှကားလမ်းမကြီးကရှင်းလင်းနေတယ်ဒါကြောင့်စိတ်တွေတွေးဟဖြစ်သွားမိတယ်ငါကပဲစိတ်ဆွဲလို့လားဒါမှမဟုတ်လူတွေပြောပြောနေကြတဲ့ခြေတန်ဆိုတာများလားသူမကနောက်ကျောင်းကိုလှည့်ကြည့်ရင်လှည့်ကြည့်ရင်လည်းအဲ့လိုတွေးတောင်းနေတော့မှပဲဟဲ့မမှုဆိုအမလီကိုမျက်နှာကြီးနဲ့ဝေးရပါစေဒီမှာရက်ပြီးတော့ဘာလုပ်နေတာလဲမူဆိုငါတို့လမ်းတစ်ဝက်ရောက်မှညီမပါတာတီးလို့ပြန်လှည့်လာခဲ့တာအမှုဆိုကနောက်ကျောင်းကိုမျက်နှာမူပြီးရက်တန်ကတွေးနေမိတာကြောင့်သူမရဲ့အဖော်တွေပြန်လှည့်လာတာကိုမသိမမြင်ခြင်းဖြစ်ပါလေသူမကလမ်းအခွေနီမှာရက်တန်နေခြင်းဖြစ်တာကြောင့်သူမအဖော်တွေကအဲ့ဒီလမ်းခွေကိုကြော်လိုက်တဲ့အခါမှာလမ်းပေါ်မှာလာရဘက်ကိုမျက်နှာမူပြီးရက်နေတဲ့သူမကိုအနိကတ်တွေ့လိုက်ရလို့အဲ့လိုခေါ်လိုက်ခြင်းဖြစ်တယ်။သူမစိတ်တွေကခြေတန်စီကိုသာရောက်နေတဲ့အတွက်သူမအဖော်တွေအနာရောက်လာပြီမဲ့တတိမထားမိခြင်းဖြစ်ပြီးဒါကြောင့်သူမတငယ်ချင်းနေခေါ်လိုက်တဲ့အခါအထက်တလန့်ဖြစ်သွားတာ။ငါအမမပြီးသေးတာနဲ့ညို့ပြီးတော့ခြေတန်တွေကြားနေရလို့ငါရက်ပြီးနားထောင်နေတာ။ဟဲ့အဲ့ဒါနားထောင်စရာကိစ္စလား။လာလာလာမြန်မြန်သွားရအောင်။အေးပါဟဲ့ရုတ်တရက်ဆိုတော့ငါစိတ်ထဲမှာအံ့ဩသွားလို့ပါလာပြန်ညမယ်လေသူမအဲ့လိုပြောနေတော့သူမတို့ရနေလမ်းဘေးချုံဘုတ်ပေါ်ကိုအဖြော့ဖြော့နဲ့အဲတွေ့လားတွေ့လားချုံဘုတ်တွေပေါ်ကိုတဲနဲ့ပတ်နေတဲ့နှညိုချုံဘုတ်တွေပေါ်ကိုမပြတ်စတမ်းအဖြော့ဖြော့တဖြော့ဖြော့နဲ့ကြောက်လာတာကြောက်မမှုဆိုးကအခုလိုပြောလိုက်တော့သူမတို့ထဲကပေါက်ကရပြောလို့ရှိတဲ့မဲအီးဆိုတဲ့ကရင်ဗမာမင်းမပြူလေးကအလကားကောင်းလေးပါအေးထဲအတွက်မနေပါနဲ့ငါတို့မင်းကလေးဖွဲ့ကိုတော့အကောင်ထဲမပြရဲပဲနဲ့မမင်းကိုရကနေတဲနေပတ်နေတာအလကားကောင်ကန်တို့ဒီလောက်တတိနေရင်လေထမိန်သာဝတ်ထားငါအလကားပေးမယ်ဟဲ့မဲဤတွေ့ကြရတွေ့တောင်းစင်ရေမြပြောမနေနဲ့ဒုက္ခရောက်နေမယ်ဟုတ်တယ်မဲဤရမ်းပြီးမပြောနဲ့တော့တော်ချာအကောင်ဒုက္ခရောက်ကုန်မယ်တခြားမင်းကလေးတွေကဝိုင်းဝန်းဖြောင်းပြနားချပေးမယ်မဲဤကတော့သူ့မှာပြောလို့တဲ့စကားတွေကိုအရှက်မပြီးပဲနဲ့
ဆက်ပြောတယ်။ဦးဘာလို့ဒုက္ခရရမှာလဲ။သူ့မတကယ်တမ်းတက်တိမရှိလို့အကောင်ထဲမပြရတာ။ဒီတော့သူ့နဲ့တန်ရာကိုပြောရမှာပဲ။အလကားငါကြောင့်ခံတို့ကအာလူနှာနှာဟဲ့ဟိုမှာထွက်လာပြီ။သူ့မစကားမဆုံးခင်မှာပဲ။လမ်းဘေးကျွန်းဆိုင်ခင်တွင်ကမိကိုငွေတိန်ကိုတိန်ဆိုင်လို့ဖြူဖြူရာတစ်ခုဖက်ပေါ်လာခြင်းကြောင့်သူ့မစကားတွေအထစ်တင်ကောင်ကောင်ဖြစ်ကုန်တယ်။သူ့မတို့ဖွဲကပြေးဖို့ကိုမေ့နေကြပြီးအဲ့ဒီအရာကြီးကိုစိုက်ကြည့်နေမိခဲ့ကြတယ်။အဲ့လိုကြည့်နေမိတော့မှပဲအဲ့ဒီဖြူလွလွအရာကြီးကကျေပြန့်လာတယ်လို့အပေါ်ကလည်းမြင့်တက်လာတဲ့ခါ။ဟဲ့ဟဲ့အဲ့ဒါတရေဟဲ့တရေငါတို့ကိုချောင်းနေတာပြေးကြမယ်။ဟင်ဒါတရေလားဒါဆိုပြေးကြမယ်။အမေကြီးတရေတရေအမေကြီးကဲကြပါဦး။မင်းကလေးအုပ်စုလည်းအဲ့လိုအတန်ကုန်အော်ဟစ်ရင်းနဲ့နောက်ကျတဲ့ချက်တော့တစ္ဆာပါအောင်လို့မှတ်ယူပြီးတင်မားနဲ့ဖွာတတားတဲ့ကြောင့်လို့ဖပြေးကြရတယ်။အဲ့ညာကသူမတို့အိမ်ပင်ရောက်တဲ့အခါအိရာတွေကိုအမြန်ဝင်ပြီးတော့ဆောင်းခေါင်းမိုးချုံပြီးအိတ်ဆက်ခဲ့ကြရတယ်။ဘာဘလို့ဘလို့ဒေါ်စင်ရွှေကြီးဆိုင်ကယ်ပေါ်ကနေဆွဲချခံရလို့ဟုတ်လား။ဟုတ်တယ်ဟဲ့မနေ့အစောမျိုးကနေဟင်းချက်စရာအသားယူပြီးပြန်လာ။ဟုတ်တော့ခုဘလို့နေသေးလဲဘလို့နေရမှာလဲသူ့သားဆိုင်ကစီးတဲ့အချိန်ကလည်းသိတယ်မဟုတ်လားချက်လီနဲ့နေလားငါလားပဲလေစိတ်ယုံသွားတာလမ်းမှာတင်ဆုံးသွားတယ်အာသဘောကောင်းတဲ့ဒေါ်တင်ရွှေကြီးတော့တနာပါတယ်ဟဲ့သူ့သားကြွကြပြောကြကြရကတော့သူ့မိကဆိုင်ကနောက်ကနေဖနှက်ကြွကြလို့အရင်နှစ်ကြိမ်လောက်ဆိုင်ကရက်ခိုင်းပြီးတော့စိတ်ကောင်းရင်လည်းတအမေဖက်နဲ့ကိုတရရောက်ကဆွဆွချွတ်တလို့ခန်းစားရတယ်လို့ပြောခဲ့တယ်။အဲ့နောက်တိတ်မကြခင်မှာပဲတအမေကိုဆွဆွချတယ်လို့ဘလုံးမထွေးပြောရင်းကနေစပိမြမြနဲ့ပြေးနေတဲ့ဆိုင်ကယ်ပေါ်ကနေပေတရာလမ်းပေါ်ကိုပြုတ်ချသွားတယ်။အဲ့ဒီလမ်းကျော်တစ်လျှောက်ကလည်းကားတွေကမကြခနာဆိုတလို့အက်ဆီဒင့်ဖြစ်ပြီးတော့တိတ်မောက်တာအသေးပြောင်းများတယ်လို့အခုသူမတို့ဆိုင်ကယ်ပေါ်မှာလည်းအသားစိမ့်တွေတည်ဆောင်လာခြင်းဖြစ်တာကြောင့်ဆွဲချလို့တာဒေါ်တင်ရွှေတယောက်အခုလိုဖြစ်ရခြင်းကိုတန်တရားမရှိပဲလူအလုံးကလက်ခံယုံကြည်ကြပါတယ်ဘာကြောင့်တန်တရားမဖြစ်တာလဲဆိုတော့ဆိုင်ကယ်မောင်းသူကကြံဆုံးသွားတဲ့သူမရဲ့တူတူသားရင်ခောက်ခောက်ကြီးဖြစ်တာကြောင့်ဖြစ်ပါတယ်တမီးရေတမီးရှင်းမမေမမေတို့မျိုးကပြင်းမရွာလေးမှာအလှလုံးပါတဲ့အဲ့ဒါသမီးသွားလိမ့်မယ်မမေခါရောမလိုက်ဘူးလားဟင်းသမီးမမေခါတရားစကားမှာတလားအတိတ်ထံမနှက်ပြန်သွားရမှာမို့လို့သမီးပဲသွားလိုက်ဟုတ်ကဲ့မမေသမီးသွားလိုက်ပါမယ်သူ့နာမည်ကဖြူစင်မမေနာမည်ကတော်ဖြူဖြူသိန်းအမေတစ်ခုသမီးတစ်ခုဆိုပေမဲ့ဖြူစင်တို့ကလူစင်းရဲ့စင်းနဲ့မှမပါဘူးနောက်နေ့မနက်ပိုင်းရောက်တော့ဖြူစင်အဝင်းငါးစုံလောက်ကြောပုတ်တဲ့ထဲပြီးတော့ကြောကုန်းမှလွဲကကားထဲကိုဝင်ထိုင်လိုက်တယ်။မမေတမီးသွားတော့မယ်။အေးတမီးကားကိုဂယုဆိုင်မောင်းတော့ဟုတ်ကဲ့မမေ။တကယ်တော့ဖြူစင်ကားမောင်းအရန်ကြံ့နေဒါကြောင့်မမေကသတိပေးခြင်းဖြစ်ပါတယ်။ဖြူစင်တို့မျိုးနဲ့ပြင်းမရွာကတတော်ကိုဝေးတယ်။ကားမောင်းရတာ9နာရီလောက်ကြာပါတယ်။ဖြူစင်ရင်တော့ကမမေကိုအဲ့ဒီရွာလေးကိုလိုက်ပို့ဘူးတယ်။မြန်မြန်လိုက်ချင်တဲ့စိတ်နဲ့ဖြူစင်ကားကိုအရှိန်မြှင့်လိုက်ပြီးတော့အမြန်နှုတ်နဲ့မောင်းလိုက်ပါတယ်။ကားမောင်းရတာကိုဖြူစင်သဘောကျတယ်။အဲ့ချိန်မှာပဲကျူးကြီးဆိုတဲ့တန်းနဲ့တူဖောင်းဆိုပြီးတော့ကားပင်းပေါက်ပြီးဖြူစင်ကားကအရှိန်နဲ့မလို့ပြောင်းမြန်လန်ကမှောက်သွားပါတယ်။ဖြူစင်တကူလုံးပူထူသွားတယ်။ဘာဆိုဘာမှမသိတော့ဘူးဖြူစင်တယောက်သတိလစ်သွားပါတယ်။တော့ဖြူဖြူတင်းတယောက်ကတော့အိမ်မှာတရားစခန်းသွားဖို့အတွက်အဝတ်အစားတွေထည့်နေတယ်။ကလင်းကလင်းဆိုတဲ့ဖုံးမိတဲ့နဲ့တူဟယ်လိုရှင်တဖက်ကပြောတဲ့ကြောင့်တော်ဖြူဖြူတင်းတယောက်ထိတ်လန့်သွားတယ်။အမလီသမီးရဲ့အဖြစ်ဆိုးလိုက်တာစိတ်ယုံမမာဖြူစင်လက်နှစ်ဖက်နဲ့ခြေထောက်နှစ်ဖက်မှာပတ်တီးတွေစီးထားတယ်။အဆိုးဆုံးကတော့မျက်ကြည်လွာပျက်စီးသွားခြင်းဖြစ်ပါတယ်။သမီးလေးသတိရလာပြီလားဝမ်းတရတာသမီးရဲ့ဖြူစင်တတိရတဲ့ခါမှာတော့မမေမမေဘမလဲဖြူစင်တတိရလာတော့မမေကိုရှာနေခြင်းကတောင်းပန်မှုပါဒါပေမဲ့
ဖြူစင်းတို့အရာလုံးကအမောင်တို့ကြီးဘာလို့ဖုံးထွားနေရတာလဲမမေတမိမျက်လုံးဘာမှမမြင်ရတော့ဘူးတော့ဖြူဖြူတင်းတယောက်မတိမတားလေးမျက်ရည်ကျလာတယ်တမိမျက်လုံးကမျက်ကြည်လွားပျက်စီးသွားတာမျက်ကြည်လွားအလူရှင်တွေ့ရင်တမိပြန်မြင်လာလိမ့်မယ်ဖြူစင်းကခေါင်းကိုတအားခါရံပြီးတော့မတွေ့ခင်ကမမေတမိမမေစကားကိုနားထောင်နေတဲ့နဲ့တမိရဲ့တမိစိတ်တိခိုက်ရင်ပို့ဆိုးလိမ့်မယ်ခဏလေးအိယာထဲမှာလှဲနေလိုက်ပါဆရာဝန်ကပြောတယ်စိတ်ရုံမှာရက်20လောက်နေရမယ်တဲ့ဖြူစင်းမျက်လုံးကပတ်တီးကြီးနဲ့ဆိုတာဖြူစင်းသိတယ်ဖြူစင်းဘွားကတော်တော်ဆိုးပါတယ်ရှင်ရက်နဲ့တရားတော့မယ်စိတ်ရုံမှာဖြူစင်းတို့မနဲ့ပြန်ဆင်းရတော့မယ်မမေကတော့ပစ္စည်းတွေတိတ်နေပြီဖြူစင်းကတော့စက်တီးကလေးထိုင်လေးပေါ်ကမမေနားသွားပြီးတော့မမေတမိမမေကိုအလုံးလုံးပြီးတော့ကျေးဇူးမဆက်ရတော့ဘူးတော့ဖြူဖြူတင်းတယောက်ဝယ်စားခောက်နေတဲ့နေရာကထလာပြီးတော့အဲ့လိုမပြောပါနဲ့တမိရဲ့မမေတို့ကတမိရှိနေရင်အရာအားလုံးကပြည့်စုံပါတယ်အဲ့ဒီခိုက်မှာပဲကျွေးဆိုတဲ့တကားဖွင့်တဲ့ကြောင့်တော့ဖြူဖြူတင်းတယောက်လှမ်းကြည့်လိုက်တယ်ဒေါက်တာလုံနာမက်ဖြူစင်မျက်ကြည်လွားပြန်မြင်ရတော့မယ်မနေ့ကကြရင်တော့ခွဲစိတ်ကံဝင်မှုအသင့်ပြင်ပါရှင်းဆိုတဲ့တန်နဲ့တူဖြူစင်းတဲ့တော်ဖြူဖြူတင်းတို့အာမရိတန်တွေတစ်ပြိုင်နက်ထဲထွက်သွားတယ်ကျေးဇူးပါဆရာကျေးဇူးပါဆရာပြောပြီးပြန်ထွက်သွားတယ်မမေတမိပြန်မြင်ရတော့မယ်မမေဝမ်းသာလိုက်တာတမိရဲ့နောက်နေ့မှာတော့ဖြူစင်းနေ့လယ်12နာရီလောက်ခွဲစိတ်မှုပြီးသွားပြီးအဲ့နောက်ပတ်တီကြီးပဲ9ရက်လောက်စီထားရတယ်9ရက်မြောက်နေ့မှာတော့ဖြည်းဖြည်းဖွင့်တော့မျက်လုံးကိုဖြည်းဖြည်းဖွင့်ပါဖြူစင်ဖြင်းချင်းစွာဖွင့်လိုက်တော့ဝိုးတော်ဝါးတာဖြစ်နေပြီးအဖြည်းဖြည်းနဲ့ကြည်လင်လာတယ်ပထမဦးဆုံးတွေ့လိုက်ရတာကဒေါက်တာဒေါက်တာနောက်မှာမမေတမီဆရာတမီပြန်မြင်ရပြီကျေးဇူးပါတော့ဟူဟူတဲ့နဲ့ဖြူစင်တို့အဲ့ဒီနေ့ကအရန်ကိုပျော်ရွှင်နေကြတယ်တလားကန်ကြတဲ့ကကောင်းမလေးတယောက်ကရှိကနေပြေးနေတယ်အသားမမဲလူကြီးတယောက်ကနောက်ကနေပြေးလာနေတယ်အဲ့ချိန်မှာကဲကြပါဦးရှင်ကဲကြပါဦးကောင်မလေးတယောက်ရဲ့တန်ကောင်မလေးကပရင်မောက်မှန်ကိုဝင်တိုက်ပြီးတိုက်ပွဲကခုံချသွားတယ်ကောင်မလေးနောက်ကနေလိုက်နေတယ်အသားမမဲလူကလည်းလိုက်ပြီးတော့ခုံချတယ်ဖြူစင်တယောက်အားအဆုံးအော်ပြီးတော့ငုတ်တုတ်ထားထိုင်လိုက်တယ်အိမ်မက်ဖြူစင်မက်နေတာလွန်ခဲ့တဲ့တစ်လလောက်ခရေကဖြူစင်ဒီလိုပဲအိမ်မက်တွေမှနေတာနောက်နေ့မနေ့ရောက်တော့မမီးတမိညာတော်ကအိမ်မက်မှတ်တယ်ဟိုအိမ်မက်ပဲလားတမီးဟုတ်တယ်မမီးတမီးဆွဲလာနေလို့ဖြစ်မှာပါဟင်ဟင်တမီးဘာမှဆွဲမလဲမမီးလွန်ခဲ့တဲ့တလားလောက်ခရေကအဲ့ဒီအိမ်မက်မှတ်နေတာတမီးရေဒီတညာလောက်တော့နေကြည့်လိုက်ပါဒီညာမှာအဲ့ဒီအိမ်မက်ထပ်မှန်ရင်တော့မမီးတို့တစ်ခုခုစီစဉ်ညမယ်ဟုတ်ကဲ့မမီးမမေဈေးသွားအောင်မယ်တမီးဖြူစင်အိမ်မှာတယောက်ထဲကျန်ခဲ့တယ်ညတုန်းကကြောင်စင်းတာလေတော့ဖြူအသင်းဈေးကိုရောက်တဲ့ခါမှာတော့ဟင်ဒေါက်တာတော့ဖြူအသင်းမလားဈေးလာဝယ်တာလားဟုတ်တယ်ဒေါက်တာဒေါက်တာရောဈေးလာဝယ်တာလားဟုတ်တယ်ဗျဒါနဲ့ဖြူစင်မျက်လုံးတွေရောအောက်နာတွေပါလေဖြစ်တာသူ့မျက်လုံးကတော့ကောင်းပါတယ်ဒါပေမဲ့ညတိုင်းအိမ်မဲ့ဆိုးတွေမတ်နေတယ်ဒေါက်တာတော့ဖြူအသင်းတယောက်ဖြူစင်ရဲ့အိမ်မက်ကိုအကြောင်းဆုံးပြောပြတော့ဗျာအဲ့ဒါအဲ့မျက်လုံးပိုင်ရှင်ကောင်းမလေးရဲ့ဖြစ်ရပဲဘလို့ဒေါက်တာပြန်ပြောပါဦးဖြူစင်စေယုံမှာဆင်းမဲ့နောက်ဆုံးရောက်တော့စေယုံမှာလူသေးအလောင်းနှလောင်းရောက်လာတယ်အဲ့ဒီနှစ်ယောက်ထဲကတယောက်ကောင်းမလေးတယောက်နောက်တစ်ယောက်ကတော့အသားမမဲ့လူကြီးသူတို့နှစ်ယောက်တရားတဲ့ကြောင်ကကောင်းမလေးနာမည်ကတက်တဲ့သူ့မှာအဖေလည်းမရှိတော့ဘူးအမေလည်းမရှိတော့ဘူးမိဒူးနဲ့နေတာဒီနေ့တော့တတရဲ့မိတွေကအမွေတွေအကုန်လုံးကိုသူတယောက်တည်းပိုင်ဆိုင်ခြင်းခဲ့တဲ့အတွက်လုံငါပြီးတတ်ဖို့လူတတမားကိုတည်တည်ခန်းနှင်းကိုဝန်ခံခဲ့တယ်။တတကလည်းလူတတမားကိုမြင်တော့ထောက်အော်တယ်။လူတတမားလူမဲကြီးကတတကိုပြောတယ်။မင်းငါကိုယူရင်မင်းကိုမတတ်ဖက်နဲ့မင်းမိတွေနဲ့ဝေးတဲ့နေရာခေါ်သွားပြီးတော့ငါမင်းမဖြစ်ထားမယ်။ဒါကိုတတကလက်မခံဘဲနဲ့အတင်းပြေတာတကမာကြီးကတော့ပိတ်ထားတော့တက်တက်လေးပရင်ပေါက်ကနေခုံချလိုက်တယ်အ
ဲ့လူတက်သမားကလည်းတက်တဲကိုနောက်ဘဝအထိပိုင်ဆိုင်ရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့လိုက်ခုံချလိုက်တာ။ဘော။တနာစရာပဲထောက်တာ။အဲ့ဒါကျမသမီးလေးအိမ်မက်ထဲမှာဘာလို့လာမှန်းနေတာလဲ။ဖြူစင်းရဲ့ခွဲစိမ်မှုခံယူခဲ့တဲ့မျက်ကြည်လွားကတက်တဲရဲ့မျက်ကြည်လွားပဲ။အဲ့ဒါအိမ်မက်မဟုတ်ဘူး။မျက်လုံးထဲမှာလာလာပေါင်းနေတာ။တက်တဲကမကြွမလို့သေးပဲခမရတို့အမျှတန်းပေးဝင်လိုက်ရင်တော့ဒီအိမ်မက်မှန်းမှာမဟုတ်တော့ဘူး။ဟုတ်ကဲ့ပါထောက်တာ။တော်ဖြူဖြူသင်းကိုဒေါက်တာဆန်းကဖြစ်ပြက်လုံးစုံကိုလွတ်ပြပြီးတော့နှုတ်ဆက်ကပြန်သွားတယ်။အိမ်ပြန်ရောက်တော့တမီးဖြစ်သူဖြူစင်ကိုအကြောင်းအဆောင်ပြန်ပြောပြတယ်။မမေရဲ့တမီးတနာလိုက်တာ။မမေတို့မနဲ့ပြန်တန်ငါတော်တွေကိုအိမ်ထဲပြင်ပြီးတော့တရားနာအမျှတန်းပေးဝရမယ်တမီး။ဟုတ်ကဲ့မမေဖြူစင်တို့လှုပ်ဝဲပစ္စည်းတစုစုကိုချက်ချင်းသွားဝင်လိုက်တယ်။နောက်နေ့ရောက်တော့ဖြူစင်တို့ခြံကြီးထဲမှာအိမ်နီးနားချင်းတချို့ကိုဆုံးကပ်ပြီးတော့တက်တဲ့ကိုခေါ်တယ်။ဒီကမလေးတက်တဲ့ကိုရောက်ရပုံပွားမှာသာတို့ခေါ်နိုင်ပါစေ။အမြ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 ။အဲ့ချိန်မှာဖြူစင်းပေမှာအိမ်မက်ထဲကတဲတဲဆိုတဲ့ကောင်မလေးလက်အုပ်ချီပြီးတော့တုံကြီးတဲ့တန်နဲ့သာတို့ခေါ်တာဖြူစင်းတယောက်လည်းကြားလိုက်ရတယ်။အဲ့ဒီကဆက်ပြီးတော့ဖြူစင်းအိမ်မက်ထဲမှာတဲတဲဆိုတဲ့ကောင်မလေးလုံးဝပေါ်မလာတော့ပါဘူး။ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဇာတ်လမ်းဤပြီးဆုံးပါပြီ။နားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှပြကျမ်းမှာချမ်းသာတော်မူကြပါစေခင်ဗျာ။